ကျွန်တော်ဒီဗီဒီယိုမှာတော့ဒီမှတ်ပုံတင်ရှေ့နောက်ကို A4 တရွက်ထဲမှာစီထည့်တဲ့အခါပေါ့နော်စီထည့်ဖို့အတွက်အမြန်ဆုံးနီးပေါ့နော် tools တစ်ခုတည်းနဲ့ကျွန်တော်တို့အမြန်ဆုံးဘယ်လိုမျိုး crop ဖြတ်ပြီးတော့ယူသွားမလဲဆိုတဲ့ဟာလေးကိုပြောပြမယ်တီးပြီးသားလေးဖြစ်ရှင်ဖြစ်လိမ့်မယ်နော်အဲ့တော့ကျွန်တော်ရှေ့ကဗီဒီယိုတွေမှာတော့အခုလိုမျိုးမှတ်ပုံတင်လေးတွေကိုရှေ့နောက်ကိုယ့်ရဲ့ဆိုင်မှာလက်အပ်တာမျိုးပဲဖြစ်ဖြစ်ကိုက print ထုတ်ချင်တဲ့အခါမျိုးပဲဖြစ်ဖြစ်ပေါ့နော်တို့ကဓာတ်ပုံရိုက်လိုက်တယ်ဒီမှတ်ပုံတင်နေတဲ့စောင်းနေမှာပဲအဲ့တော့ကျွန်တော်တို့က A4 ထဲမှာအပေါ်အောက်စီထည့်ဖို့ဆိုရင်ရှေ့ကနေရတော့ဒီ rectangular marquee tool နဲ့ selection ပေးတယ်ပြီး A4 ထဲကိုယူသွားတယ်ပြီးသွားရင်ဒီဟာဒီစောင်းနေတယ်ဘာညာရှိလို့ရှိရင် control D နှိပ်ပြီးတော့ right click distort နဲ့ဒီ down တွေကိုကားတာဘာညာလုပ်တယ်ပေါ့နော်ပြီးရင်မလိုတဲ့ဟာတွေဖြတ်ထုတ်တယ်ပြီးမှကျွန်တော်တို့က black and white ပြောင်း level ခေါ်ပြီးတော့ကျွန်တော်တို့အလင်းမောင်ချိန်နေပေါ့နော်ပြီးတော့မှ print ထုတ်တာဆိုတော့အဆင့်ဆင့်သွားတယ်များတယ်ပေါ့နော်အဲ့ဒီလမ်းကိုမသုံးချင်ဘူးဆိုရင်ကျွန်တော်အခုပြောပြမယ့် tools နဲ့သွားလို့ရအဲ့ဒါဘာလဲဆိုတော့ perspective crop tool ရှေ့မှာလည်းပြောခဲ့ပြီးသားဆိုတော့ဒီ tools ရဲ့အလုပ်လုပ်ပုံကတော့တည်ပြီးသားဖြစ်ပါလိမ့်မယ်နော်အဲ့တော့ crop tool နဲ့ perspective crop tool နဲ့မတူ crop tool ကတော့ ရိုးတန်း depth ဖြတ်တာပေါ့နော်ကျွန်တော်တို့ depth ပဲရမယ်အဲ့တော့အဓိကတော့အဖြောင့်ပေါ့နော်အဖြောင့်နေပဲကျွန်တော်တို့ကဒီပုံ crop လုပ်လို့ရမယ်ဖြတ်လို့ရ perspective crop tool ကကျတော့ဘလောက်ပဲစောင်းနေပါစေရွက်နေပါစေဒီကောင်နဲ့သွားပြီးတော့အချိုးချပြီးတော့ enter ခေါက်လိုက်တော့ depth ဖြစ်သွားနော်အဲ့ဒါလေးသုံးပြီးတော့ကျွန်တော်လုပ်ကြည့်အောင်ဒီကောင်လေးဒီ tools လေးသုံးမယ်ဆိုရင်တော့ကျွန်တော်တို့ CC version ပေါ့နော် Photoshop CC version သုံးမှအဆင်ပြေလိမ့်မယ် CC version အောက် version တွေမှာဒီ tools ကပါကြမှာပါမယ် CS3 ကတော့ကျင်းသေးပါမပါဘူး CS5 နဲ့ CS6 ကလည်းမပါတော့ဘူးလို့ထင်တယ်အဲ့တော့အဲ့ tools ရှိရင်တော့ပိုကောင်းတယ်ပေါ့နော်အဲ့တော့ Photoshop ကိုက version အမြင့်နေ3နိုင်လေးပိုကောင်းလိမ့်မယ်ဘာလို့လဲဆိုတော့ setting တွေ feature တွေကပိုပြီးတော့ကောင်းလာတယ်အဲ့လိုမျိုး setting တွေ feature တွေပိုကောင်းလာတဲ့အခါကျတော့ကျွန်တော်အလုပ်လုပ်တဲ့အခါမှာပိုမြန်တာပေါ့နော်အဲ့တော့ setting တွေ feature တွေမစုံတဲ့ version သုံးတဲ့သူနဲ့ setting တွေ feature တွေစုံတဲ့ version သုံးတဲ့သူကအလုပ်လုပ်တဲ့အချိန်กว่าတယ်အဲ့တော့ version အမြင့်သုံးတဲ့သူတော့ပိုကောင်းတာပေါ့နော်အလုပ်လုပ်ရတာပိုမြန်သွားတာပေါ့အလုပ်တွေအမြန်ပြီးမြောက်တာပေါ့အဲ့ဒီတစ်ခုတော့အားသာချက်ရှိတယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်အခုfile new ရဲသွားပြီးတော့ A4 size ခေါ်လိုက်မယ်နော် international paper မှာ A4 resolution 300 okay ပေါ့ဒီမှာတော့နှစ်ပုံတွဲကြီးပေါ့နော်ကျွန်တော်တစ်ခုစီဖြတ်ပြပါမယ်အဲ့တော့ဒီမှာကျွန်တော်တို့ crop tool ရဲ့အောက်ကိုဖိလိုက်ရင် perspective crop tool ရှိရနော်သူ့ကိုယူပြီးသွားရင်ကျွန်တော်တို့ဒီအပေါ်မှာဘာတန်ဖိုးမှမထည့်ထားဘူး clear ကိုနှိပ်ထားနော်တကယ်လို့တန်ဖိုးတွေရှိနေတယ်ဆိုရင် clear နှိပ်ထားပါအရင်ဆုံးကျွန်တော်တို့ frame လေးဆွဲလိုက်ကြိုက်သလောက်ဆွဲတေးသေးလေးလည်းရတယ်ဆွဲလိုက်နော်ဆွဲပြီးသွားရင်ကျွန်တော်တို့ဒီမှာပေါ့ဒီ handle လေးတွေကိုပုံကစောင်းနေတဲ့အတိုင်းလေးကျွန်တော်တို့ကလိုက်ပြီးတော့ချိန်ပေးလိုက်ရင်ရပြီသူစောင်းနေတဲ့အတိုင်းလေးပဲနော်ဒီတော့ဒီလိုလေးလာတယ်သူစောင်းနေတဲ့အတိုင်းလေးပဲကျွန်တော်တို့ဒီ down point လေးတွေလိုက်ပြီးတော့နေရာချပြီးတော့ enter ခေါက်လိုက်အတက်ရတယ်ဒီလားအဲ့ဒါပို့ပြီးတော့မြန်တော့အဲ့တော့ဒီဟာကိုဟိုဘက်ရွှေ့လိုက်လို့ရပြီလေနော်အဲ့ဒါကို quality မကျစေချင်ဘူးဆိုရင် convert to smart object ပြောင်း shift ပြီးတော့ချက်ပေါ့နော်တကယ်လို့ black and white ပြောင်းရင်တော့သူ့ right click ထား restrict layer ပြန်လုပ်ပြီးတော့မှ control shift U ကိုနှိပ်ပြီးတော့ black and white ပြောင်းပြီးရင် control L ကိုနှိပ်ပြီးတော့level panel ခေါ်ပြီးတော့အလင်းမောင်တွေပါတယ်ချိန်ပေါ့နော်ဒါဆိုဒီဘက်ချိန်အသွားပြီဆိုတော့ဟိုဘက်ချိန်လည်းလုပ်ကြည့်အောင်ကျွန်တော်ဆွဲလိုက်မယ် frame လေးဆွဲလိုက်ပြီးတော့မှဒီ point ကိုလိုက်ပြီးတော့ပြင်မယ်သူစောင်းနေတဲ့အတိုင်းလေးပေါ့ကိုကလိုက်ပြီးဒီမှာအတက်ထွက်နေကြမလို့စောင်းနေတဲ့အတိုင်းလေးလိုက်ပြီးတော့ point တွေကိုချပြီးတော့ enter ခေါက်သူအတက်ထွက်လာလိမ့်မယ်နော်ပြီးတော့ရင် move to နဲ့ယူသွားရုံပဲ quality ကြမှာဆိုရင်ကျွန်တော်ရှေ့မှာလည်းပြောခဲ့တယ်နော် right click convert to smart object ပြောင်းပြီးမှခြုံချဲလုပ်ပါတအားကြီး quality ဆိုးနေတော့ဘလောက်ပဲ convert to smart object လုပ်လို့ဝါနေမှာပဲနော်အဲ့ဒါလေးတွေသိထားဖို့လိုတယ်ဒါကို black and white ပြောင်းရင်ဒီ convert to smart object layer right click ထားပြီးတော့ restrict layer ပြန်ပြောင်းမှရမယ်နော် control shift U control L ပြီးတော့ရင်နည်းနည်းပါလိုက်ချိန်ကြည့်လိုက်ဒါဆိုရင်ဒီကောင်ပို့ပြီးတော့အချိန်ကုန်သက်သာစေမယ်လို့ထင်ပါတယ်နော်အဲ့ဒါလေးလည်းစမ်းကြည့်ပါနော်